မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်ရဲ့ဒီကနေ့ဇွန်လ29ရက်နေ့အတန်လွဲ့အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတည်းကသတင်းတွေတိုင်းဒေသတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ပေးထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16.93 MHz မှာဖမ်းယူနှာထောင်းနိုင်ပါတယ်။ကျွန်မကအမီပါ။ဒီနေ့မှကြားကြားမယ့်သတင်းတွေကတော့ဖက်ကတ်မှာ KIA site ထူထားတဲ့မူရစီဝါတိုက်ဖြတ်ရေးဆိုင်ပုတ်တွေကိုစစ်ကောင်စီတပ်ဖွဲ့တွေကလိုက်လံဖျက်ဆီးနေပါတယ်။ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေညောင်လေးပင်ခရိုင်အတွင်းအရက်သားကြေးရွာတွေကိုစစ်ကောင်စီတပ်ကနေ့စဉ်နဲ့အမျှလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။တင်းလွာတွေထဲမှာတော့မွန်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်လာနေတာကဘလို့တက်ရမှုတွေဖြစ်စေပါသလဲ။ရခိုင်ပြည်နယ်မှာတော့စစ်ကောင်စီတပ်ကအေအေနဲ့ပတ်သက်တဲ့စုပြော့အရက်သားတွေအပေါ်ဖမ်းဆီးခဲ့တာကြောင့်ပြီးခဲ့တဲ့နှစ်ပတ်အတွင်းအေအေဘက်ကလည်းစစ်ကောင်စီရဲ့ဗတ်တော်သားအနည်းဆုံး15ယောက်ကိုဖမ်းဆီးခဲ့တဲ့အကြောင်းနဲ့မွန်ပြည်နယ်တထုံမြို့နယ်ကရွာတရွာကိုစစ်ကောင်စီကရွာလုံးကျွတ်နှီးပါဘာကြောင့်မိရှုဖျက်ဆီးသွားခဲ့တယ်လဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်ငန်နေတင်ဆက်ပေးသွားမှာပါရှင်ကချင်ပြည်နယ်ဖားကမြို့နယ်အတွင်းကချင်လူလတ်ရေးတပ်မတော် KIA ကစိုက်ထူထားတဲ့မူရင်စေဝါတိုက်ဖြက်ရင်းနဲ့အထိမ်းမှဆိုင်းပုတ်တွေကိုစစ်တပ်ကလိုက်လံဖျက်ဆီးခဲ့တယ်လို့သိရပါတယ်။အင်အား40နီးပါးလောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဖားကန်ဆိုင်းတောင်ရွာဝင်းမှာရှိတဲ့မူရင်စေဝါတိုက်ဖြက်ရင်းနဲ့ဆိုင်းပုတ်တွေကိုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လုံခင်ကျေးရွာအုပ်စုထဲမှာရှိတဲ့မူရင်စေဝါတိုက်ဖြက်ရင်းဆိုင်းပုတ်တွေလည်းဖျက်ဆီးခံနိုင်ရတယ်လို့ဒေသခံတယောက်ကပြောပါတယ်။လုံခင်ကဆိုင်းပုတ်တွေကိုတော့ဘသူကလာရောက်ဖျက်ဆီးထားတယ်ဆိုတာကိုတော့မသိရသေးဘူးလို့လည်းပြောပါတယ် KIA တက်ရင်6ကစုံနာ26နှစ်မှကြောက်တဲ့ပြည်ပဆိုင်ရာမူရင်းစေဝါတိုက်ဖြတ်ရေးနည်းနဲ့ပတ်သက်တဲ့အသည့်ပေးနိုးစော်တဲ့ဆိုင်းပုတ်တွေကိုဖားကမြို့နယ်ထဲကကြေးရွာတချို့မှာစိုက်ထူခဲ့တာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်တပ်လက်အောက်ခံရဲတပ်ဖွဲ့ဝင်တွေကလိုက်လံဖျက်ဆီးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်KNU ကရင်မျိုးသားအစည်းအရုံးထိန်းချုပ်တဲ့တပ်မဟာ3နယ်မြေညောင်လေးပင်ခရိုင်အတွင်းမှာတော့စစ်ကောင်စီတပ်ကဒေသခံအရက်သားပြည်သူတွေအပေါ်ပြစ်မှတ်ထားပြီးတော့လက်နက်ကြီးတွေနဲ့ပစ်ခတ်မှုကိုဂျွန်လအတွင်းနေ့တိုင်းနေပါပြုလုပ်နေတယ်လို့ဒေသခံကရင်လူမှုရေးရအဖွဲ့ကဇွန်လ26ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်စစ်ကောင်စီရဲ့အုပ်ချုပ်ရေးဝင်ရောက်မှုအပေါ်လက်မခံတာနဲ့ KNU ကကိုယ်ပိုင်အုပ်ချုပ်ရေးလှုပ်ရှားမှုတွေကိုပို့ပြီးတော့လှုပ်လာတာကြောင့်စစ်တပ်ကဒေသခံရွာသားတွေအပေါ်ပြစ်မှတ်ထားဖိနှိပ်နေတာဖြစ်ပြီးတော့အထူးသဖြင့် KNU ထိန်းချုပ်တဲ့ကြောက်ကြီးမြို့နယ်နဲ့စောတိမြို့နယ်တွေထဲမှာပို့ပြစ်မှတ်ထားပြီးတော့ပြစ်ခတ်ခံနေရတာဖြစ်တယ်လို့ဒေသခံကရင်လူမှုရေးရအဖွဲ့တာဝန်ရှိသူက KIC သတင်းဌာနကိုပြောပါတယ်စစ်ကောင်စီတပ်ကဒေသခံပြည်သူတွေရဲ့တွာလာမှုတွေကိုလည်းကန့်သက်ပိတ်ပင်တားမြစ်မှုတွေရှိနေတယ်လို့ဆိုပါတယ်စစ်တပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်အကြောင်းဖွင့်ရာတီကိုရောက်လာပြီးမဲ့လည်းကလေးငယ်တွေကအကြောင်းမတက်နိုင်မဲ့တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်ဒီလိုမျိုးဘေးလွတ်တဲ့နေရာတွေကိုပြောင်းရွှေ့နေနေရတဲ့အတွက်တက်ကြီးရွယ်အိုတွေရဲ့ကျန်းမာရေးအခြေအနေကလည်းပိုပြီးတော့ဆိုးရွားလာနေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်ကြောက်ကြီးမျိုးနဲ့အတွင်းမှာရှိတဲ့ကျေးရွာပေါင်း15ရွာကရွာသားတွေကိုရွာတွေတဲကနေထွက်ခွာကြဖို့စစ်ကောင်စီဘက်ကချိန်းချောက်မောင်းထုတ်မှုတွေလုပ်နေတယ်လို့ KNU ကဇွန်လ24ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ KNU တပ်မဟာ3နယ်မြေအတွင်းစစ်ကောင်စီတပ်ရဲ့ချေမြန်တပ်ရင်းခမရ20ခမရ114ခမရ439နဲ့ခမရ353ညပူးပေါင်းတပ်တွေကစစ်ရေးလှုပ်ရှားနေတာဖြစ်တယ်လို့သိရပါတယ်ရှင်။ ERD တိုင်းကြိုက်လက်မျိုးနဲ့ကန်းဆက်တစ်ခုမှာအမျိုးသမီး7ယောက်အပါအဝင်ရိုဟင်ဂျာ28ယောက်ကိုစစ်တပ်ကဖမ်းဆီးထားတယ်လို့သိရပါတယ်။ကြိုက်လက်မြစ်ကြောင်းအတိုင်းစိန်ဟင်းကျေးရွာတရားဘက်ကိုမောင်းနေတဲ့ဆက်လီသူစီကလာရောက်ပို့ဆောင်ထားတဲ့ရိုဟင်ဂျာ28ယောက်ကညင်ကိုင်းကျေးရွာအုပ်စုဝဲဆွန်းကျေးရွာနီးမှာဖမ်းဆီးခံရရတာဖြစ်တယ်လို့ဒေသခံတွေကသတင်းနဲ့မီဒီယာကွင်ရဲ့သတင်းဌာနကိုပြောပါတယ်။တီရိုဟင်ဂျာ28ယောက်ဟာရခိုင်ပြည်နယ်ဘူရီတောင်မြို့နယ်နဲ့မောင်းတော်မြို့နယ်အတွင်းရှိကျေးရွာတွေမှာနေထိုင်ကြသူတွေဖြစ်ပြီးပြည်လယ်ကမ်းရိုးတန်းရေလမ်းအတိုင်းတေတရေကြိုက်လက်ဖြာပုံမြစ်ကြောင်းလမ်းကနေတဆင့်ယာရီတိုင်းအတွင်းတို့ဝင်ရောက်လာချိန်စွန်လ21ရက်နေ့ည10နာရီဝန်းကျင်လောက်မှာဖမ်းဆီးခံရတာဖြစ်တယ်လို့ရဲတပ်တင်းအတိုင်းဝိုင်းစီကနေသိရပါတယ်ကြိုက်လက်မြို့မှာရဲစခန်းနဲ့
မြင်းကကုန်းနယ်မြေရဲစခန်းကရဲတပ်ဖွဲ့ဝင်တွေနဲ့စစ်တပ်တွေပါတဲ့စစ်ကောင်စီရဲ့ပူးပေါင်းတပ်ဖွဲ့တွေကဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဟင်ကြရီကိုတင်လာတဲ့ဆက်လီမောင်းသူနယ်လေလုတ်တာနှစ်ယောက်ကတော့လူမြောက်သွားတယ်လို့အုပ်ချုပ်ရေးအဖွဲ့နဲ့နှိစတူတယောက်ကပြောပါတယ်။ နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:55မိနစ်ကနေ9:55ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။နှစ်ဖက်တိုက်ပွဲတွေပြင်းထန်လာတာကြောင့်မွန်ပြည်နယ်အတွင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအခြေခံရိတ်ခါအတွက်အခက်ကြုံနေကြရတယ်လို့ PDF တာဝန်ခံတွေကပြောပါတယ်။ဒီကြောင့်ကိုတော့တန်လွင်တိုင်းသတင်းဌာနကအသေးစိတ်ပြောပြပေးထားပါတယ်။ လက်တလုံးမှာကြိုက်ထိုးပြီးလင်းတဲ့တထုံမြို့နယ်တွင်ကကျွေးရတချို့မှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA PDF ပူးပေါင်းဖွဲ့တို့ကြောင့်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေကြောင့်ရိတ်ခါတည်ယူဖို့အခက်အခဲရှိနေတယ်လို့မိုးရင်ကာလဖြစ်တာကြောင့်လမ်းကြောင်းအခက်အခဲရှိနေတယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ခံကပြောပါတယ်။တိုက်ပွဲတွေဖြစ်နေတော့ရိတ်ခါတည်ရခဲ့တယ်။အခုဒီတိုက်ပွဲကပုံပုံကြီးပြင်းထန်လာတယ်လို့ဒီကနေ့ကတော့ဒီကျွန်တော်ပုံမှန်တယ်လမ်းကြောင်းနိုင်ငံရောတည်ရုံးများလာဖြစ်တဲ့အတွက်လာတော့ဖြစ်တဲ့အတွက်အကြောင်းမို့ ဒီရိတ်ခါကိုနိုင်ငံခက်ခဲရေဘိုးရင်းကာလပြည်တွင်းနိုင်ငံခက်ခဲရှိတယ်။ကျွန်တော်တို့ကျွန်တော်တို့ဒီလူပြောမယ်ရိတ်ခါတဲ့ဆောင်ရိတ်ဒီပေါ့နော်အဲ့ဒါရတော့ပုံပြီးတော့ဟိုကုန်လာတာပေါ့အဲ့ဒီအခက်အခဲတွေများတာပေါ့ဟုတ်ဒါကြောင့်တော်လိုင်းရဲဘော်တွေလိုအပ်နေတဲ့အခြေခံရိတ်ခါအတွက်ပြည်သူတွေအနေနဲ့တက်နိုင်တဲ့ဘက်ကပါဝင်လှူဒန်းပေးကြဖို့လဲတိုက်တွန်းလိုက်ပါတယ်။
ာကြောင့်ရိတ်ခါလမ်းကြောင်းပိုကျက်လာတာလို့ဆိုပါတယ်။ရိတ်ခါလမ်းကြောင်းကတော့ရင်ကားတက်တော့ပိုကျက်တာပါခင်ဗျာ။တခုကသူတို့တွေရေးမြို့ရဲ့ဝင်ပေါက်ထပေါက်တွေကိုအင်အားကြိုးပြီးစစ်စစ်တာတွေရဲ့နောက်တခုကဗီဒီယိုတွေရဲ့လမ်းကြောင်းအတက်စင်းတွေကိုလုံရင်းနဲ့ပိတ်ဆို့တာတွေရဲ့ကြောင့်တော်တော်ခက်ခဲပါလားခင်ဗျာ။ကျွန်တော်နောက်တစ်ခုကရိတ်ခါရရှိပြီဖြစ်တော့ကျွန်တော်ငိုရင်းကလာရောက်နေတော့စကန်တွေတည်ယူပို့ဆောင်ရေးအရန်ခက်ခဲတယ်။မွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်ပေါ်ပေါက်လာတဲ့လက်နက်ကင်တော်လှန်ရေးအဖွဲ့20ထက်မနည်းရှိနေတာဖြစ်ပြီးအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတောက်တိုင်တွေကိုလည်းနှီးမျိုးစုံတိုက်ခတ်နေတာဖြစ်ပါတယ်။တစ်ဖက်မှာတော့မွန်ပြည်နယ်တွင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာစစ်ကောင်စီရဲ့လက်နက်ချအလင်းဝင်မှုကမ်းလှမ်းချက်ကိုလက်မခံကြောင်းနဲ့စစ်အာဏာရှင်စနစ်အမြင့်ပြည့်ရဲ့အတွက်ဆက်လက်တော်လှန်သွားမယ်လို့အခိုင်အမာပြောဆိုထားပါတယ်။ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA ကနှစ်ပတ်အတွင်းစစ်ကောင်စီတပ်သားနဲ့ရဲတပ်ဖွဲ့ဝင်15ယောက်ထက်မနည်းကိုဖမ်းဆီးထားခဲ့ပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီကအရက်သားအများပြားကို AA နဲ့ပတ်သက်မှုရှိတယ်ဆိုပြီးတော့ဖမ်းဆီးလိုက်ပါတယ်။နောက်ဆုံးဖြစ်ပျက်နေတဲ့အခြေအနေအသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်။လက်ရှိရခိုင်ပြည်နယ်မှာရခိုင်တပ်တော် AA ကဇွန်လ17ရက်နေ့နဲ့အဲ့ဒီနောက်ပိုင်းတွင်မှာစစ်ကောင်စီတပ်ဖွဲ့ဝင်အရာရှိအပါအဝင်စစ်သားနဲ့ရဲသား15ဦးထက်မနည်းကိုဖမ်းဆီးထားတယ်လို့နရင်းစရာရဲ့မှတ်တမ်းတွေအရသိရပါတယ်။ပြီးခဲ့တဲ့ဇွန်လ17ရက်နေ့ကကြောက်တော်မှာစစ်ကောင်စီတပ်သား2ဦးကိုစတင်ဖမ်းဆီးခဲ့ပြီးဇွန်လ16ရက်နေ့ကပုံနာကျုံမြို့မှာစစ်ကောင်စီတပ်သား2ဦးဇွန်လ18ရက်နေ့ကမြောက်ဦးမြို့နယ်တင်ညိုရဲစခန်းကရဲသား2ဦးဇွန်လ20ရက်နေ့မှာတော့ကြောက်တော်ရဲစခန်းကရေးတက်သား3ဦးတို့ကိုရခိုင်တပ်တော် AA ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ဇွန်လ19ရက်နေ့ကလည်းကြောက်တော်မှာစစ်ကောင်စီတပ်သား3ဦးကိုဖမ်းဆီးခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့နရင်းစရာကအတည်မပြုနိုင်ခဲ့ပါဘူး။ဒါအပြင်မြောက်ဦးမြို့မှာဇွန်လ21ရက်နေ့ကစာရဖာ3ဦး၊ဇွန်လ22ရက်နေ့ကရန်ပြဲကြောင်းနေမော်ရဲစခန်းကရဲသား2ဦးအပါအဝင်ဇွန်လ23ရက်နေ့ကစစ်တွေမြို့မှာစစ်တပ်အရာရှိ2ဦးနဲ့တပ်သား2ဦးတို့ကိုရခိုင်တပ်တော် AA ကဖမ်းဆီးသွားတယ်လို့သတင်းရင်းမြစ်တွေရဲ့ပြောပြချက်အရသိရပါတယ်။ရသတောင်မြို့နယ်မှာလည်းစစ်မှုကြီးကြပ်အရာရှိ2ဦးနဲ့ဒေသခံတယောက်ကိုရခိုင်တပ်တော် AA ကစစ်ဆေးမေးမြန်းဖို့ခေါ်ဆောင်သွားခဲ့ပြီးစစ်ဖက်ဆိုင်ရာနဲ့ပတ်သက်မှုမရှိတဲ့အတွက်မနေ့ကဇွန်လ26ရက်နေ့မှာပြန်လည်လွှတ်ပေးခဲ့တယ်လို့သိရပါတယ်။ဖန်စီခံရသူ2ယောက်ကိုမနေ့ကပြန်လွှတ်ပေးခဲ့ပြီးနေရက်ကိုကောင်းကောင်းမွန်မွန်ပြန်လေးရောက်ရှိနေကြပြီလို့ဦးဆန်းလင်းအောင်နဲ့အတူဖန်စီခံခဲ့ရတဲ့ဦးစော်ဟင်းထွန်းရဲ့ဖခင်ကနရင်းစရာကိုပြောပါရစေ။သူတို့ကောင်းကောင်းမွန်မွန်ရောက်ပါပြီ။ကျွန်တော်သားလည်းရစ်တောင်ကိုရောက်နေပြီ။ဆန်းလင်းအောင်လည်းစစ်တွေကိုရောက်သွားပြီ
အခုလောအေအေကဖမ်းဆီးမှုတွေရှိခဲ့ပြီးနောက်သက်ဆိုင်ရာမျိုးတွေအတွင်းစစ်ကောင်စီကလုံခြုံရေးတွေတင်းကျပ်ခဲ့ပြီးဒေသခံအရဲသားအများအပြားကိုလည်းစစ်တပ်ကဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ခဲ့ပါတယ်။ဇွန်လ23 24ရက်နေ့ကစစ်တွေမြို့မှာအပြစ်မဲ့အရဲသားပြည်သူ21ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့ပြီးဖမ်းဆီးခံရသူတွေအထဲမှာအသက်မပြေသေးသူ3ဦးပါဝင်ကြောင်းရခိုင်တပ်တော်အေအေကထုတ်ပြန်ထားပါတယ်။ဒါအပြင်ပုံနာကျုံမြို့မှာလေအသက်မပြည့်သေးသူတူအပါအဝင်ရှိဦးကိုဖမ်းဆီးထားတယ်လို့အီအီကဖော်ပြထားပါတယ်။တစ်ဖက်နဲ့တစ်ဖက်တင်းမာမှုတွေကြောင့်အရက်သားတွေထိခိုက်မှုတွေရှိလာတဲ့အတွက်ရခိုင်လူအခွင့်အရေးကာကွယ်မြင့်တင်သူများအဖွဲ့တည်င်းနဲ့ပြန်ကြားရေးတာဝန်ခံဦးမြတ်ထွန်းကနရီစရာကိုအခုလိုပြောဆိုပါတယ်။ဒီရပါမဖော်ဖန်းစွာနေစားပြီးသူစုစည်းကိုညပိုင်းလိုက်လို့ဖန်းစွာလူထံမျိုးဖိုင်လာဆိုတာနဖက်ဖန်းတာကနေပြည်သူတွေကိုလိုက်ဖမ်းပြီးညင်မဲနှိမ့်ဆက်တဲ့အနေအထားတီတွေ့လာရတယ်။ညင်မဲနှိမ့်ဆက်လို့ဆေးုံတက်ရတဲ့အထိလဲကြားလာရတယ်။ဒါတွေကအလားအလာမကောင်းတာတွေပဲ။ဒီလိုပဲရှေ့ကိုဆက်မယ်ဆိုချုပ်ငိမ့်သွားမှမဟုတ်ပဲပို့ပြီးဆိုးလာမယ်။ဒါကြောင့်ဒီလိုမဖြစ်ဖို့နိုင်ငံရေးကိုနိုင်ငံရေးအရာဖြည့်ရှင်းသွားရမှာဖြစ်တယ်။ဖန်စီခံထားရတဲ့အရေးသားတချို့ပြန်လည်လွတ်မြောက်လာမှုရှိပေမဲ့လေမတရားဖန်စီခံထားရတဲ့အရေးသားအများအပြားရှိနေသေးတဲ့အတွက်အမြန်ဆုံးပြန်လွတ်ပေးဖို့ကိုမိသားစုဝင်တွေကတောင်းဆိုထားပါတယ်ရှင်။တထုံမြို့နယ် KNU ထိန်းချုပ်နယ်မြေအတွင်းမှာရှိတဲ့ထုံးပိုလေးကြီးရွာကိုဇွန်လ25ရက်နေ့ကစစ်ကောင်စီစစ်ကြောင်းအင်အားရာကျော်တက်လာပြီးတော့ရွာလုံးကျွတ်နှီးပါးကိုမိရှုဖျက်ဆီးလိုက်တယ်လို့ရွာအတွင်းမှာကြန့်ရှိနေတဲ့ဒေသခံတချို့ကလည်းတပ်ပစ်တာတွေရှိနေပါတယ်။ဒီအကြောင်းအသေးစိတ်ကိုတော့ KIC ကရင်သတင်းဌာနကနန်းဝေဖြိုးစာကပေးပို့ထားပါတယ်ရှင်။ထုံးပိုလေးရွာမှာကျဲရွာစာသင်ကျောင်းဖုန်ကြီးကျောင်းနဲ့လူနေအိမ်အလုံး100ကျော်ရှိမိရှုခံရတဲ့အပြင်ဒေသခံ10ဦးခံပစ်သားခံရတာကိုကနဦးသိရှိရတယ်လို့ဒေသခံတွေကအတည်ပြုပြောဆိုထားပါတယ်။အဲ့ဒီပြစ်သားခံရတဲ့ဒေသခံတွေထဲမှာမထွက်ပြေးနိုင်တဲ့မတန်ဆွမ်းသူတဦးပါဝင်တယ်လို့အမျိုးသမီးနဲ့တက်ကြီးရွယ်အိုတွေလည်းပါဝင်တယ်လို့ဒေသခံတဦးကအခုလိုပြောပါတယ်။ဘုရားရမနေတဲ့ရှင်ဒီဆိုကြတော့ကပီးယာဖြူကြီးတွေဒီဆိုကြတော့နောက်ကြတော့အစီမတယောက်ပါလား။တယောက်ကြတော့တိတ်ပြီးတော့ဟိုနတ်မဆန်းကလေးတွေပါအဲ့တော့အဲ့ဒီလိုမိရှုတဲ့ဒီအိမ်မိရှုပြီးတော့တစ်ခါတက်ပြီးတော့ဒီမိရှုတဲ့အိမ်မှာကဒီတက်ပြီးတော့မိရှုလိုက်တာလားအိမ်မှာမိကောင်နေတဲ့အချိန်ဒီလိုမိရှုပြီးတော့တက်လိုက်တာအဲ့ဒီမိကောင်နေမှာလည်းဖြစ်ခဲ့တာပဲအိမ်မိကောင်နေနေအောင်အာတချို့ကြတော့ကတော့ဟိုကဒီသွားလာလို့တချို့အဆင်မပြေဘူးအဲ့ဒီတချို့ကြတော့ဟိုသင်မဲ့ဘူးကွာမသင်မဲ့ပြီးတော့ခုနကတော့ဟိုကျွန်တော်တို့ကဒီခေထုတ်ဖို့ကလည်းဒီတရားကမျိုးကားဆိုတော့မသိကြဘူးမသိကြတော့အဲ့မှာဒီလိုပြင်းပြီးတချို့ပြင်းပြီးလာပါတယ်တချို့ကတော့သွားဟိုသွားမနိုင်တာပါတော့ဒီလိုရှိနေကျေးရွာကိုမိရှုသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအရဲမူးကြီးဆေးတွေတုံးပြီးရန်ကားနေတဲ့ပုံစံနဲ့အတူတယ်လို့လည်းအဲ့ဒီဒေသခံကပြောပါတယ်အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဟာပိန်နယ်တော်စစ်ကောင်စီတပ်စခန်းကိုတက်ဖို့ဂျွန်လာတရနေ့ကတက်လာတာရှိပြီးနေမြခန့် KNU လက်အောက်ခံတပ်ဖွဲ့ဝင်တွေကကြားဖြတ်တက်ခိုက်တာကြောင့်ပြန်နှောက်ဆုပ်ပြီးဂျွန်လာ25ရက်နေ့မှာထုံးပိုလေးရွာကိုပြန်တက်လာတာဖြစ်ပါတယ်။ယနေ့ဂျွန်လာ29ရက်နေ့မနေ့ပိုင်းမှာလည်းအဲ့ဒီစစ်ကောင်စီစစ်ကြောင်းဟာထုံးပိုကြီးရွာကိုစစ်ကြောင်းထိုးဆက်လက်တက်လာတာကြောင့်ထုံးပိုကြီးရွာအတွက်လည်းစိုးရိမ်နေရတယ်လို့အဲ့ဒီဒေသခံကဆိုပါတယ်။တက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနေချားဆောင်တပ် BGF တွေလည်းပါဝင်သလိုလူအင်အား200ကျော်နဲ့တက်လာပြီးလက်နက်ကြီးအများအများနဲ့အုပ်ပြုပြနေတဲ့အပြင်ပိန်နယ်တော်စစ်ကောင်စီစခန်းတွေမှာလည်းလက်နက်ကြီးတွေနဲ့ပြစ်ကူနေတာရှိတာကြောင့်အခုချိန်မှာဒေသခံလူထုထောင်နဲ့ချီထပ်မံပြနေရတယ်လို့နောက်ထပ်ဒေသခံတဦးကလည်းဆိုပါတယ်ဒေသခံကအခုကပြေးတာအနည်းဆုံးလူ80ဆိုလူ900ရှိတယ်တချို့ကတော့ဥယျာဉ်ချမ်းသာမှာပြည့်တဲ့လူကပြည့်တချို့ကတထုံမှာပြည့်စင်းတဲ့လူကပြည့်တချို့ကဖာမှာပြည့်တဲ့လူကပြည့်တော့ပေါ့ပြည့်တာနေရသောရရှိတယ်ဟုတ်ပေါ့လင်းထုံပေါ်ကြီးကွက်လိုင်းအဲ့မှာဝီရောပြည့်ခဲ့တဲ့ဂျွန်လာတရနေ့တုန်းကလည်း KNU ထိတ်ချုပ်နေမြေအတွင်းမှာအရာဝုန်းနဲ့ဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ကို KNU ဘက်ကဖမ်းဆီးထားတာရှိပြီးပြန်လို့မပေးရင်ထုံပေါ်လေးနဲ့ထုံပေါ်ကြီးရွာကိုပြစ်ခါဖြက်စီးမယ်ဆိုပြီးစစ်ကောင်စီခမရအမကိုတိုက်ရင်မွန်းကခြေချောက်တာတွေရှိခဲ့ကြောင်းလဲ KNU ဘက်ကသတင်းထုတ်ပြန်တာရှိခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။